ลิมามาสรเซนล่ะอืมบาเกซ่าชื่อโดเลยไทมาจม่าไทมุลาราไม่ออกกูจม่าอยากจาเนี่ยแทบปีมาตัดตะโพลาบิตะบิดีล่ะตัวอ่ะวิวซะกูอ่ะเบยลงขึ้นเนี่ยซัดต่อย้ายเบยโลเอจอยูก็รออยู่ปิ๊ดแล้วทุกคู่ย้ายเบยแล้วซินซ่าท่าบาระหอกจม่าก็ขอย้ายได้ไงกูรอไม่ซินซ่าเนี่ยเนาะญีแทบตาโลญีอ่ะนัวอ๋อญีจุยเนี่ยญีตะวะบาคะนี่บาสกัดก่อนมาจูญีเนี่ย topic မျိုးနဲ့မကြူညီတဲ့ဟာမျိုးတွေတော့နည်းနည်း entertainment အနေနဲ့ရိုက်တာပါเนาะရိုက်ရင်လည်းချက်ရမယ်เนาะစိတ်မဆိုးအောင်ညီရဲ့ရန်ဘွားကိုညီမနှစ်ဖားချိုးကိုတိတ်အောင်မချီထားတာငါရှိလာရင်တော့ငါမျက်ကျွေးမှာပဲလေအဲ့လိုပေါ့เนาะဖန်နေရာနေလိုက်မယ်ကွယ်ဟုတ်တယ်မလားဘီလိန်လုံးချလိုက်မယ်ကွယ်ဒီကားထဲမှာမကောင်းလားလင်းမမောက်ဒီလိုအချိုးလာမချိုးလဲเนาะအခုတကျငါဆိုင်ရထွက်သွားတော့မှလူကောင်းပါနဲ့စကြွရတီအကြည့်ပြတယ်ကြည့်ပြတယ်ဟိုနေ့ကတော့တက်တက်ထွန်းနေတာဟိုနေ့ကကြည့်ပြတယ်ဘာလို့ဆိုတော့ဟိုဇလန်းကလည်းလူတယောက်ကိုဇလန်းတွဲလေးတွေကခုနောက်ပိုင်းအရင်တော့ဆိုတော့ယူရီးယားဇလန်းတွဲလေးတွေကြည့်တာပေါ့နော်အာယူရီးယားဇလန်းတွဲလေးတွေဖိလစ်ပိုင်ဇလန်းတွဲလေးတွေကြည့်ပြတယ်ကိုကိုဗမာပြည်ကထုတ်တဲ့ဇလန်းတွဲတွေကလည်းဘာပဲပြောချင်ရန်ကြည့်လို့ကောင်းတယ်စိတ်ဝင်စားဖို့ကောင်းတယ်ဆိုတဲ့အားကြတော့ဇလန်းတွဲလေးကြည့်ပြပါတယ်ဟုတ်အကြိုက်ဆုံးရလို့မပေါ့ character အားလုံးကတော့ဒါတရုပ်ဆောင်မှုဆိုရင်တော့တဒံဖြစ်အောင်တော့တရုပ်ဆောင်ကြရတာလေအဲ့ဒီအတွက်ကြောင့်အဲ့ထဲမှာဆိုရင်တော့ကိုရောတစ်ခါကျရင်ဟိုတမီးတို့ကြတော့လေခိုင်ချင်ဆော့ရင်နောက်ချင်တယ်မလားဟဲ့ငါဟိုဘယ်လိုပြောမလဲသူချစ်ခင်နေရာနေပြီးတော့ခွေစင်ကြတာပေါ့နော်သူခွေစင်ကြတာဆိုတဲ့အခါကျတော့အဲသူချစ်ခင်ဆိုတော့ဇာတ်ရုံဟဲ့လို့သူချစ်ခင်ကဒီရှေ့ရေတွေမှာတိတ်မစွာဘူးပေါ့နော်ဆိုတော့မစွာဘူးပြောတာရှိတယ်နောက်ပိုင်းမှာသူစွာတော့တာပဲအကြီးကျယ်ဆိုတော့အဲ့လိုပေါ့ဒါအဓိကတော့ဇလန်းဇကားတစ်ခုမှာဒီ van နဲ့ဒီ billing လောက်တဲ့လူကတော်တော်လေးနေရာပို့ပြီးတော့လူတွေတတိထားမိတယ်အရင်အမုန်းခံရပြီဆိုတော့အဲ့ဒါအဲတရုပ်ဆောင်အရင်ကောင်းလို့ပဲရုပ်ရှင်ကတော့ရုပ်ရှင်လိုပဲမြင်တာကောင်းပါတယ်အဓိကကတော့လေဒါရုပ်ရှင်ဆိုတာဖြောဖြည်းကြီးတက်တက်ဆိုတဲ့အခါကျတော့ဒါအပြင်မှာဖြစ်တာဆိုပေမဲ့လည်းအပြင်မှာဖြစ်တဲ့ဟာလေးကိုကြောယူပဲယူပြီးတော့ကျန်တဲ့ဟာလေးတွေကတော့ကိုးကားပြီးရရတာဆိုတော့ဒါဇလန်းဇက်ကွက်အနေနဲ့ကြည့်လို့ကောင်းအောင်တရုပ်ဆောင်ရတာဆိုတော့ဒါဒီထဲမှာတရုပ်ဆောင်တဲ့အားလုံးကသူတို့ character မိတယ်ပေါ့ character မိတဲ့အခါကျတော့အရင်ကြည့်ရတာကြည့်ရတဲ့လူတွေအတွက်ပို့ပြီးတော့စိတ်ဝင်စားဖို့ကောင်းတယ်လို့ထင်ပါတယ်ဟုတ်သူချစ်ခင်ဖြစ်ချင်လားဆိုရင်တော့လေတကယ်ပြင်ပါဆိုရင်တော့အဲ့နေရာတော့မဖြစ်ချင်ပါဘူးကွာလို့ဘယ်ကံအကြောင်းမလားလို့ဖြစ်သွားရင်တော့လေအရန်စွာပြီးရိုင်းနေအငယ်မှပဲဖြစ်နေတာပေါ့နော်အမွေဘောကဘယ်သူကစွာမှာလဲလို့ပဲတော့ခိုင်းကြရင်လေဟိုဘယ်လိုပြောမလဲဟိုအဲစွာရဲဆိုတာထက်ပြောခံလာတာထိုးနှက်ခံလာတာများရင်တော့ပေါက်ကွဲကြရတယ်လို့တော့ထင်ပါတယ်ဟုတ်ကိုလည်းအမရင်ကမလုပ်ဘူးတော့မသိဘူးရှင်ဘာတွေမေးမှလည်းမသိဘူးတော့လှုပ်ကြည့်လိုက်ရမှာเออคนลาใจเนาะแหละไอ้เนาะเลยลุกไล่มาปอเฮ้คุณตุยไอ้เนาะเลยลุกตาสรแล้วจม่าม้าเลยไปเปียวมาละมันเลยไปเปียวเออแล้วบลูเปียวอ่ะมะเลโอ้ไม่ติดอ่ะด่าบวบีอาคุตุกันนี่ไปเปียวมาปอเนาะหอบမဟုတ်ပါဘူးစကားဖြစ်ပြောတာပေါ့ဘယ်သူကတော့ကွယ်တမီးတို့လိုလူအန်းမှလည်းဒါရှင်းရှင်းပြောတာအဲ့တမီးပြောသူတို့ပဲအန်းနဲ့အန်းနဲ့ဆိုစကားကြီးကိုမတုံးကြပါနဲ့အားလုံးကဒါကိုမမဟုတ်ဘူးလူနဲ့ပေးပြီဆိုတော့မေတ္တာစာပေါ့ဒါမေတ္တာစေတနာနဲ့ပေးကြတာတုံ့ပြန်ကြတာဆိုတော့လေဟုတ်ကိုရီးယားလေးတက်တော့နောက်လိုက်တာသူနဲ့မရိုက်တော့ဘာဖြစ်လို့လဲသူနဲ့ရရင်ကျမရွှေလောက်ပါလေရွှေလို့ရင်ကျမဟုတ်ကဲ့မမဆိုကျမဟုတ်ကဲ့မမမရဘူးလို့ကျမအလိုထက်တဲ့တော့ကလည်းအဲ့ထက်မှစွာတယ်ကိုကလည်းစွာတဲ့သူဆိုတော့ဟုတ်ကဲ့ပါမတော့မရဘူးတော့အဲ့တော့ तू က view ဆိုကိုကဘဲလုံးချင်တဲ့ဇက်တော့ရိုက်မယ်လို့အဲကြောရိုးကိုတော့ယူပြီးတော့တခုခုရိုက်မယ်လို့တော့စဉ်းစားထားပါတယ်ဟုတ်မသိသေးပါဘူးမင်းသမီးလေးတယောက်နဲ့ပေါ့ကို့သမီးလေးတယောက်နဲ့ပဲအခွေလေးတခုတော့ရိုက်မယ်ပေါ့နော်ဟုတ်အဲစွာစွာကြည့်မယ်လေတခါလေးပေါ့နော်အမြဲတမ်းဟုတ်ကဲ့ရှင်ဟိုမှာရွှေရဟုတ်ကဲ့ရှင်ဟုတ်ကဲ့မမတော့လုံနေရလေမမတော့အားကြရတယ်လို့ဆိုဖြစ်နေတာဆိုတော့ကိုကဒီမှာတော့အဲ့တိုင်သွားရိုက်တယ်ကြတယ်အရင်က copyright ညှိပါမယ်ဆိုတော့နည်းနည်းမတူညီတဲ့topic မျိုးနဲ့မကြူညီတဲ့ဟာမျိုးတွေတော့နည်းနည်း entertainment အနေနဲ့ရိုက်တာပါเนาะရိုက်ရင်လည်းချက်ရမယ်เนาะစိတ်မဆိုးအောင်အဲလင်းကတော့ပြီးရင်တော့သူချက်ခင်တော့ဘယ်ပေးမလဲဟုတ်တယ်မလားအဲ့လင်းလင်းမမတို့သိရမလားဟိုထက်ထက်ပါလင်းထက်ထက်တို့ပါတော့နည်းနည်းတော့ကွယ်အဲ့လိုမျိုးဟိုအပေါ်စီးရောက်တဲ့ဟာမျိုးပေးမှာပေါ့เนาะ rosy တို့ amy တို့ကြတော့လည်းရိုးတယ်လေအဲ့ကြတော့နာမည်ကြီးကတမျိုးဖြစ်နေတော့ကျမပြောပြနေတာလေးရိုက်ပြီဆိုဖန်သမားတွေကပေါက်လို့ဆိုတော့ကျမမင်းသမီးနဲ့ရိုက်ရင်တော့မင်းသမီးယူလဲမင်းသမီးနေရပေးလိုက်မယ်ကိုကတော့ဘယ်လိုပေါ့နော်ဗန်နေရာနေလိုက်မယ်ကွယ်ဟုတ်တယ်မလားဘီလိန်လုံးချလိုက်မယ်ကွယ်ဒီကားထဲမှာမကောင်းလားနော်လုံးချလိုက်မယ်ကွယ်ဘယ်ခါမှမလုံဘူးမလုံရက်တာလုံးတက်တယ်လူတိုင်းကလုံးတက်တယ်မလုံရက်တာဘာလို့မှလဲတခဏတာအဆင်ပြေပြီးတော့သူများကိုတတ်တက်လုံးယုတ်မှားရတဲ့အလုပ်ကြီးဆိုတာခုခုကိုလည်းလေးပြမယ်တန်းတဲ့အတွက်ကြောင့်မလုံဘူးဒါကတော့မသိပါဘူးရှင်အားလုံးကတော့ entertainment နေနေဆိုတဲ့အခါကျတော့ဟိုဘယ်လိုပြောမလဲဖေရာမမျှော်မှန်းထားလို့မရဘူးဆိုတော့ဒါလင်းကလည်းကို့ပါကို entertainment အနေနဲ့ပဲရိုက်တာဆိုတော့လေဟုတ်အားလုံးလည်းပျော်လာပျော်ပြီးတော့ချစ်ကြလိုက်မယ်လို့ထင်ပါတယ်ဟုတ်ဘောဟိုအငငယ်တော့ shooting လိုက်ခဲ့ရတာ shooting လိုက်ခဲ့ပြီး monitor တွေကြည့်ရတယ်ဆိုတဲ့အခါကျတော့ဒီက
ดีสแลนลี่ดีสตัวลาลี่ดีโหบ่เนาะโหลุยันเนี่ยคาจารอบลูลี่ลุยินก้าวมาเลยสู้เนเนลี่เนี่ยลี่กุมยูจีดาบ่เนาะหอบไอ้มาหุดารินอกเปลี่ยนไปจม่ามนี่อาลุงดิไจนี่ไปหนีไปอีชั้นมาเลยอีชั้นเนี่ยก้าวเนี่ยตะเงินจีนนี่ปังเต็นนี่เนี่ยตวินเปียวๆลี่นี่น่ะปูสึกชั้นน่ะลี่